နေမန္တန်ကနေပေါင်း30ကျော်ပြီပေါ့နေပေါင်း30ကျော်ပါပြီကိုရဲပေါ့ရမင်းပဲတို့ကိုရဲတို့အခုဆရာဆိုလို့အခုအကူလို့ကိုရဲတို့လက်ထက်ကလေးကအကူကဒီ fighting နဲ့ပတ်သက်ပြီးတော့ဝါသနာနဲ့ပါတယ်ဝင်ပြီးလှုပ်ရှားတဲ့နေရာဝင်ရိုက်တယ်ပေါ့နော်ဟုတ်ပြီဟောအကူအနေနဲ့လည်းတပည့်တွေအများကြီးရှိခဲ့တယ်တပည့်အယောက်15ဟောလောက်လောက်ရှိတယ်အရင်တော့အကူခေါင်းဆောင်ရခဲ့တဲ့အချိန်တော့ပေါ့နော်အခုကြတဲ့တချို့သူတို့တွေလည်းသူတို့ဘွားရည်နဲ့သူတို့ဟိုအိမ်ထောင်ကြတဲ့လူကြတဲ့သူတို့နဲ့သူတို့ကအဲ့လိုတချို့ကရက်တီဝါကြတဲ့ဒီလောကနဲ့ဆုံခေါ်ရတဲ့လူတွေနဲ့အမျိုးမျိုးပေါ့ညီမလည်းဥစရာတော့မဟုတ်ဘူးနောက်မှတွေးတဲ့ဆရာပဲဒါပေမဲ့ဟိုဆရာတွေစော်ကားတာတော့မဟုတ်ပါဘူးဆရာတွေကတယောက်နဲ့တယောက်ဆရာတွေအများကြီးရှိပါတယ်ဆရာတွေအများကြီးကြုံခဲ့ဘူးလေပုံစံမျိုးစုံနဲ့တင်ပေးကြတာပေါ့သူတို့ရရတယ် control တွေပေးတယ်ဟိုသူတို့နားလေတိတာတွေလည်းကိုယ်တွေတင်ကြတယ်အခုအကုန်လုံးအဲအကုန်လုံးမှတ်တာပေါ့ညီမလေးဒါပေမဲ့အဲ့ဆရာပြောတာထိတယ်ရင်းနေမှလည်းထိပါတိပါဆိုတော့အဲ့တော့အခုပြင်ဦးနေမှာကားလိုက်တယ်ဟိုကိုကြီးရဲ့မင်းပါကိုကြီးကပေါ့ကိုရအကိုရကျေးဇူးရှင်ပေါ့အကိုသူအကိုဒီလောကထဲရောက်အောင်ဆွဲခေါ်လာခဲ့တာပေါ့နော်ကိုရမင်းပိုင်ပါတယ်မြင့်မြတ်ပါတယ်အမင်းသားတွေအများကြီးပါပဲအဲ့တုန်းကလည်းအဲ့လို train ပြီးရိုက်စကားအကြီးရိုက်တယ်ပေါ့နော်အဲ့တုန်းကလည်းအကိုအဲ့ဒါလည်းပြောဖြစ်တယ်သူပြန်ပြောတာပေါ့နော်စိုင်းတရားစိုင်းတရားဖြစ်နေရမှာပေါ့စိုင်းဘယ်ချင်ကြည့်လိုက်ကြည့်လဲစိုင်းတရားဖြစ်နေရမှာစိုင်းတရားပျောက်တော့ပြောင်းလဲသွားတဲ့စိုင်းတရားကြီးသူမမြင်ရင်ပေါ့နော်အဲ့လိုမျိုးသူပြောတဲ့စကားကိုအရင်ကျေးဇူးတင်ကိုကိုယ်တိုင်လည်းဖြစ်ဖြစ်တယ်အဲ့တော့ငါမဆိုင်ရအနေနဲ့အမြဲထားရတဲ့အောင်စူးစမ်းမယ်ဆိုပြီးတော့အမြဲတမ်းတွေးတာ။အားလေးတစ်ခုပါပဲ။ညော်လေးပြောသလိုမင်းသားလိုအောင်မဟိုဟိုနေရာလေးတိုးဆောင်အောင်ဒီနေရာလေးတိုးဆောင်အောင်မဆိုရဲစိတ်ကြီးတော့မရှိဘူး။ဒါပေမဲ့တခုရှိတာတော့အတိတ်ရုပ်မှပတ်စံမိုင်းရင်းတဲ့အခန်းကြီးကြတော့လည်းမလုချင်ဘူးပေါ့နော်။ fighting တို့ကတက်တက်ပြတာတော့ကောပါအန္တရာပါနေတဲ့အတွက်အားလောက်ကတော့လုချင်ပါတယ်ဟုတ်။ဟောဆိုပရိသတ်တအားမုံဒီဝါမှာယွန်ပြီးကြောက်သွားမှလည်းစိုးနေလေဟုတ်။ဘသူပဲဖြစ်ဖြစ်ဟိုချစ်တာပဲခံနေလေမုံတာတော့မခံဘူး။သူတို့ကလည်းပြိတ္တကြီးအခုဆိုရင်အများကြီးနားလည်သွားပါပြီရှင်းရှင်းတော့တော့မုံတီမုံတီကြပါပေါ့အခုတော့တခါတည်းအခုနေရွာတွားလို့ရှိရင်အပြင်မှာကျတော့အရင်ကအဆင်ပြေတယ်ပေါ့နော်ဇာကတော့မှကျတော့အရင်မုံမကောင်းတာပဲဘာလို့အဲ့လိုလောက်တာလဲဆိုတော့အခုမှတော်တော်ဖြေရခဲ့တယ်ဒါကတော့ကျွန်တော်ဂရိုက်တာမဟုတ်ဘူးလို့ကျွန်တော်ဒရိုက်တာခိုင်းတော့လောရတာပေါ့နော်အဲ့လိုမျိုးလေးရှိတယ်ဟောညီမလေးပြောတာအကုန်လုံးပါပဲအကုန်လုံးပါပဲအကုန်လုံးတင်ကြုံပြောရင်အားလုံးကြောင်းလည်းပါတာပေါ့နော်ဒါပေမဲ့အကိုဘွားရဲ့ဒီရဲ့အတွက်ကိုယ့်အကိုတော့ကိုကိုပဲဟိုအကောင်းဆုံးဖြစ်အောင်ကြင့်ကြံနေထိုင်ပါလေကျွန်တော်ကတော့တိတ်ဘာလို့ဆိုမိသားစုငဲရတာပေါ့နော်လောကကြီးမှာကိုလို့ချင်လို့လို့မရဘူးကိုကြောင့်လူတွေဘာသာဒုက္ခရောက်မဲ့ကိစ္စမျိုးကိုအစို့ဟိုစကားကိုပြောရင်ကိုချစ်တဲ့လူတွေကိုကြောင့်မျက်ရည်မကျစေချင်ဘူးပါဟုတ်အားကြောင့်မို့ဘဝမှာတတလုံးသေးတဲ့ဒီလိန်မှာလည်းနေွားကျင်နေအိုးတဲ့ဒီပေါ့အကူကဒါဘယ်လိုကောင်းလဲအချိန်နေရအရင်လိုမဟုတ်တော့အတင်းနဲ့ကြောင်းလဲများလာတော့ပြောရရအတိကျတယ်ပြောလို့မရဘူးပေါ့ဟုတ်ဖြစ်ချင်းလည်းဖြစ်လာမှာဖြစ်ချင်းလည်းမဖြစ်ဘူးဟိုဒီလောကရဲ့အချိန်တွေပေါ့လေမူတရားပေါ့နော်အကူကတော့အတန်းဆုံးလှုပ်ချင်တဲ့ဆန္ဒတခုတော့ရှိသေးတယ်အဲ့ဒါတော့ရင်ထဲမှာမပါပြောက်သွားဘူးပေါ့အဲအဲ့ဒါလည်းပါတယ်အဲ့ဒါဒီကတော့အဲ့ဒါမင်းပေါ့ဟိုပြောမယ်ဆိုရင်ဒီ action တခုပါပါညာဂျင်လေးပါ body လေးပါလေးတင်ဂျင်ဆော့မယ်ဆိုရင်တော့အနည်းဆုံး70ပဲလေပင်နေ70ပဲလောက်အခန်းလေးတခုရှိမှအဆင်ပြေပါလေအဲ့ဒါလည်းပါတော့ဘောနော်အခုနောက်ကဲ background လည်းပါပါတယ်ပြင်လည်းပြောရင်ကိုရို family ကအရင်တော့လို့မိသားစုကတိတ်ကိုအဆင်ပြေဦးလေအဆင်ပြေတော့ကိုလို့ဂျင်ရဲ့ဆန္ဒတွေကိုမျိုးတိတ်ထားရတာဘောဒါပါပဲမိသားစုတော့အကိုကိုချစ်ပြီးသားပါအကိုတော့မိသားစုအတွက်အမြဲတမ်းပိတ်ဆက်ပြီးသားပါဟုတ်အခုအချင်းချင်းဖြစ်နေစေတော့ဒါမင်းတို့လည်းချောက်အဲဘယ်တော့မှမငြင်းဘူးအကိုနည်းနည်းလေးမနိုင်တော့မှမိသားစုကအကိုကိုအဲ့လိုပေါ့ဟိုလမ်းကြောင်းမှပြန်တဲ့ပြီးကြတယ်ပေါ့အဲ့လေးပြန်စဉ်းစားတယ်ပြန်ပြီးတော့ကိုယ့်ကိုယ်ကိုလည်းပြန်ကောင်းအောင်ပြန်နေတော့ဒီခါတလေစိတ်တဲ့ကြားတဲ့ခါကျတော့ယောက်ျားလေးဆိုတော့အတော့စားတော့ရှိတယ်ပါပဲဟုတ်အောင်ဆောင်ရလာလို့ရှင်အယောင်ရေဘယ်လိုမျိုးလဲအယောင်ရောအဆူကန်ရောဒါတော့မိသားစုတော်များများအဲ့လိုပါပဲနော်ကိုချစ်တဲ့လူတယောက်ဘယ်သူမှဟိုပျက်စီးသွားလို့မြင်နေမှာမဟုတ်ဘူးလေအောင်မြင်နေတာပဲမြင်နေကြမှာပဲလေဟုတ်ကဲ့အခုစီးနေကြတော့တက်တာလား
နိမန္တတန်ကနှစ်ပေါင်း30ကျော်ပြီပေါ့နှစ်ပေါင်း30ကျော်ပါပြီကိုရဲပေါ့ရမင်းပန်တို့ကိုရဲတို့အခုဆရာဆိုလို့အခုအကူလို့ကိုရဲတို့လက်ထက်ကလေးကအကူကဒီ fighting နဲ့ပတ်သက်ပြီးတော့ဝါသနာနဲ့ပါတယ်ဝင်ပြီးလှုပ်ရှားတဲ့နေရာဝင်ရိုက်တယ်ပေါ့နော်ဟုတ်ပြီဟောအကူအနေနဲ့လည်းတပည့်တွေအများကြီးရှိခဲ့တယ်တပည့်အယောက်15ဟောလောက်တော့ရှိတယ်အရင်တော့အကူခေါင်းဆောင်ရခဲ့တဲ့အချိန်တော့ပေါ့နော်အခုကြတဲ့တချို့သူတို့တွေလည်းသူတို့ဘွားရင်းနဲ့သူတို့ဟိုအိမ်ထောင်ကြတဲ့လူကြတဲ့သူတို့နဲ့သူတို့ကအဲ့လိုတချို့ကရက်တီဝါကြတဲ့ဒီလောကနဲ့ဆုံခေါ်ရတဲ့လူတွေနဲ့အမျိုးမျိုးပေါ့အိမ်မှာအတော်တော်စင်ပင်ကောင်းဖြစ်တယ်အကူကတော့ပွင့်လဲပြောအကူအကူလည်းချမ်းသာလူတယောက်မဟုတ်ဘူးလေအကူတချို့နေရလူတွေအခုနောက်လိုပဲခုနအကူပြောတဲ့ train လုပ်ပြီးတဲ့ driver ပြောတဲ့စကားလိုပေါ့နေရတချို့အကူနဲ့ပတ်သက်တဲ့ဘောစီတွေပေါ့နော်ကိုယ်တဲ့ချမ်းသာတဲ့ဘောစီတွေကဒီလေးအစဉ်ပြေလာပါကြတာတကားဒီလိုကိုဗစ်ကာလရောဘာညာဒီတို့ကကြီးတို့မှဖြစ်နေတဲ့အချိန်တော့မှဖုန်းတွေဆက်ကြရအကူအစဉ်ပြေလာရအစဉ်မပြေဘူးဆိုသူတို့ထောက်ပံ့အကူတကယ်ယူခဲ့ရသူတို့တကယ်ကူညီကြတယ်ကူညီရတော့နောက်ဆုံးရုပ်စွာဆုံးပြောရင်ဆန်စီစားဆန်စီစားငရုတ်ချက်တော်ဆိုကူညီကြတယ်အဲ့တော့အကူကအဲ့ဒါကိုပိုရှန်လို့ရှိရင်ကျွန်တော်အကူတပည့်တွေကိုပြန်မြောက်ဝေပေးတယ်ဟိုတယောက်တည်းတော့ဟိုကမဖြစ်ဘူးနောက်ဆုံးညီမလေးဆန်နေရှိရင်တိတ်ပေးခေါ်ပြင်တော့ကလုံးမျှပြီးခေါ်ကြွေးတယ်အကူကအဲ့ဒုက္ခရောက်ကိုနဲ့ပတ်သက်တဲ့လူတွေဒုက္ခရောက်တော့မမြင်ရဘူးပေါ့နော်ကိုလည်းအရောက်မခံနိုင်ဘူးဟုတ်မရှိသူရှိသူပေါ့ဟောရှင်းပြမချမ်းသာလို့ပေါ့ချမ်းသာရင်တို့လည်းကြည်မနေပါဘူးဟုတ်လား